တာမနေ့ကဆိုလို့ရှိရင်เนาะတော်တော်အလင်းငယ်ခံရပါတော့เนาะအလင်းငယ်ခံတဲ့ဒီမှာဒါစစ်တိုက်ထားပဲကြာရှုံးမှုလည်းရှိပါပဲကြာရှုံးမှုဆိုတော့စစ်တိုက်တဲ့အခါတယောက်နဲ့တယောက်ပန်းနေနဲ့ပေါက်နေတာမဟုတ်ဘူးအဲ့တော့ဥစဉ်တို့တပ်တော်လာချိုးကြတဲ့အခါမှာခတိတို့မစ္စည်းမတို့အာရဖေတို့ BBC တို့ကလည်းအားလုံးမြင်တဲ့အတိုင်းမှာပဲဗျာเนาะတင်ထားကြတာကြီးလည်းအားလုံးလည်းတွေ့ကြမယ်ထင်ပါတယ်ဗျာဒီနေ့ခစ်တဲ့နဲ့ခစ်တဲ့ကတိုက်တဲ့အခါမှာတမတော်ကနေတဲ့လက်နဲ့ကြီးနဲ့ပြစ်ချတယ်ပေါ့နော်လေရင်လက်နဲ့ကြီးနဲ့လေရင်နဲ့ပဲလက်နဲ့ကြီးနဲ့ပြစ်ချတဲ့ချိန်မှာတစ်ဖက်ရန်သူကပေါ့နော်တယောက်သေးတယ်တယောက်ထိခိုက်ထန်ရဆိုပြီးမှဟာတဆန်ဆန်တင်ထားပါလေဗျဥစဉ်တော့ကတေးတာမျိုးဆိုရင်တော့အလိုက်ထအောင်လေဆိုရင်တော့မမြင်ချင်ဘူးဒါပေမဲ့တိုင်းပြည်အတွက်ပြတ်သားဖို့တော့လိုအပ်တယ်လို့ဥစဉ်တော့တုံ့တက်မိတယ်ဗျတိုင်းပြည်အတွက်ဒါတွေကအမှန်တိုင်းပြောလို့ရှိရင်တော့မပြတ်သားခဲ့လို့ဖြစ်ခဲ့တဲ့အရာတွေပဲသုံးသပ်ပြီးတယ်ဒီ PDF တွေကိုလည်းဒါပြက်ပြက်သားသားမလုပ်တဲ့အတွက်ကြောင့်အောက်လည်းလည်းဒါတွေသမလို့ဒါတွေအထက်အမိတ်ဆိုတာယူဆောင်ဆိုင်နေရတဲ့အတွက်ကြောင့်အချို့လည်းပိဆက်နေရတာတွေရှိတယ်ဗျတစ်ခါလေကြလဲစိတ်မကောင်းဘူးနော်စိတ်မကောင်းဘူးအဲ့တော့ကကြောက်ကြီးနဲ့တော့ရှိဖို့ကူများလဲတိုင်းပြည်အတွက်လူမျိုးအတွက်ဘာသာတရဏအတွက်ကိုပြတ်သားတယ်မှာပြီလို့ဦးဇင်းတို့ကတော့ဒါပြည်သူကိုစားပြည်သူတွေကလည်းတိုင်းပြည်ချစ်လူမျိုးချစ်ဘာသာတရဏချစ်တဲ့ပြည်သူအများစုကလည်းဒီစကားကြောက်ကြီးကိုပြောမဲ့စကားတိုင်းပြည်လူမျိုးဘာသာတရဏအတွက်ပြတ်သားတယ်မှာဒီပြတ်သားဖို့အချိန်တန်ပါပြီလုံးတဲ့လုံးလိုက်တာကိုလုံးပါတော့လို့ပြောချင်ကြတယ်ဒါပေမဲ့မပြောရဲကြအောင်မပြောရဲကြအောင်နော်အဲ့တော့သူတို့မပြောရဲတဲ့စကားလုံးကိုပေါ့ကိုတော်ကနေမှပြောပါတယ်ဗျဒီစရိနိုင်ငံကြီးကိုပတ်ပတ်လဲနိုင်ငံတွေကဟုတ်လားကအကုန်လုံးဝိုက်ထားတာနော်အစ္စလာမ်နိုင်ငံတွေကဝိုက်ထားတယ်အစ္စရိနိုင်ငံကသာချလိုက်တယ်အမအစ္စရိကနေပြက်ပြက်သားသားချတယ်ဘယ်လူခွေကြီးမှမအော်ရဲသူ့နိုင်ငံအတွက်သူလုပ်သွားတာအစ္စရိကလည်းလူခွေကြီးတွေဘာလဲလာပြီးမအော်နဲ့တဲ့အစ္စရိဝင်းကြောကသူ့နိုင်ငံအတွက်သူချပါတာသူ့နိုင်ငံကသူလုပ်သွားတာတဲ့ဟုတ်ပြီအခုကပြောကြမှာပေါ့ဒါခုကကိုတိုင်းရင်သားအချင်းချင်းတိုင်းရင်သားတွေသူတို့ကတိုင်းရင်သားအချင်းချင်းလို့တတ်မှတ်လို့မရဘူးဗျလက်နက်ကိုင်တပုံးလေးလက်နဲ့ကင်တပုံနေတောင်းကြမ်းသူတပုံနေပြည်သူတွေကိုဒုက္ခပေးနေတဲ့တပုံနေသူတို့တွေကသူတို့ပြည်နယ်အတွက်သူတို့တိုင်းရင်းသားတွေအတွက်သူတိုင်းပြည်အတွက်သူတို့တွေအလုံးလုံးနေတာမဟုတ်ဘူးလက်နဲ့ကင်နေရမဟုတ်လက်နဲ့ကင်ရဲ့အရာတော်သူတို့တွေတည်ရအတွက်ကြောင့်လုံနေကြတာအချိန်ကိုင်းလုတ်တယ်အချိန်ကိုင်းဖြစ်တယ်ဆိုတော့တွက်ကြည့်လိုက်ပါဒါအားလုံးပြည်သူများအားလုံးလည်းသိအောင်လို့ဦးစင်းတို့ပြောပြကြည့်ဖြစ်တယ်အဲ့တော့ဦးဇင်းတို့ခြေတိုင်းရောက်တပ်မတော်သားများအတွက်ခြေတိုင်းရောက်နေတဲ့တပ်မတော်သားတွေအတွက်အင်းအားရှိအောင်အားရရှိအောင်ဒုတော်မှာတိုင်းပြည်နဲ့လူမျိုးဗလာတရဏာကိုချစ်မြတ်လို့တဲ့ပြည်သူတွေရှိပါလားဆိုတာသိအောင်မျိုးများအားလုံးလဲဒီတပ်မတော်နဲ့တပ်မတော်နဲ့ပတ်သက်တဲ့ဒစိတ်တွေပေါ့နော်တပ်မတော်နဲ့ပတ်သက်တဲ့အရာလေးတွေကိုအားပေးစကားလုံးလေးတွေကိုဟောလာဒီခေတ်ကအင်တာနက်ခေတ်ကြီးဆိုတော့အင်တာနက်ပေါ်မှာများများဆူတောင်းပေးဖို့များများတင်ပေးဖို့အတွက်ကိုတမတော်သားတွေရဲ့ရှေ့တိုင်းရောက်တမတော်သားတွေအတွက်အားရင်ဖြစ်ဖို့အတွက်ကိုပေါ့ကိုတော့ကနေမှာနော်တောင်းဆိုခြင်းပါလေဗျဒါဒီနေ့ကတော့အားလုံးလည်းဒါရီတော့ဦးစင်းကတော့ဖုန်းကြီးပြောရမယ့်စကားမဟုတ်တော့မပြောခြင်းပါဘူးနော်အခုလာလိုက်မယ်ဒီတရဲ့နေ့ရဲ့အတွက်ဆိုလို့ရှိရင်သူတို့တွေငိုပြလိုက်မယ်တမတော်ကလေကြီးနဲ့ခြားပါလေတမတော်ကလင်ကြီးနဲ့ပြစ်ပါတယ်တမတော်ကလက်နဲ့ကြီးနဲ့ပြစ်လို့ပြည်သူအိမ်တွေကိုဘယ်လိုကြပါလဲပြည်သူတွေဘယ်လိုတင်ရပါလဲဆိုပြီးမှခစ်တစ်တို့မစ္စည်းမတို့အာရဖေတို့ BBC တို့ငိုပြလိုက်တယ်ငိုပြလိုက်တယ်အဲ့ဒီလိုငိုပြတဲ့အခါမှာဖရဲရကကြီးကပတနာကိုတော့လိုအပ်တယ်ဖရဲရကကြီးကအဲ့ချိန်မှာစိတ်ခိုင်မှုတော့လိုအပ်တယ်ဘာဖြစ်လို့လဲကိုယ်လူတွေလည်းပိတ်ဆက်လိုက်ရတာများတယ်ပိတ်ဆက်လိုက်ရတာရှိတယ်အဲ့တော့ဘုံဝင်လည်းပြောရလို့ရှိရင်ကိုလူဘက်ကတယောက်သေးတာနဲ့သူတို့ဘက်ကအယောက်သေးတာတရားနဲ့မညီမျှပါကိုလူဘက်ကတယောက်သေးတာကတိုင်းပြည်အတွက်အကျိုးရှိတယ်လူမျိုးအတွက်အကျိုးရှိတယ်တဘာသာတရဏာအတွက်အကျိုးရှိတယ်သူတို့ဘက်ကအယောက်တရားသေးတာကသူတို့ပြည်နယ်အတွက်ကလူတွေလည်းအကျိုးမရှိတယ်လို့တိုင်းပြည်အတွက်လည်းအကျိုးမရှိဘူးဘာသာတရဏာအတွက်လည်းအကျိုးမရှိဘူးရှင်းရှင်းလင်းလင်းပြောရလို့ရှင်သေရွားရဲ့မြေဩဇာရရင်တော့မှအကျိုးနဲ့ရှိဦးမယ်ထင်တယ်ဗျာငို
ูเปียไล่ไปกูเปียไล่ไปดามะแน่เพียงเลยไลฟ์มุมมาជីไล่เนาะกูเปียไล่ไปตัมมะรองก็บะโลเล่นเนี่ยជីเนี่ยชะไล่ตาตัมมะรองก็บะโลเนี่ยปิดไล่ตาตัมมะรองก็โรชาโรงนี่เนี่ยตะวีวีเนี่ยชะไล่ตะวีวีเนี่ยยันลูกดิโกฉิมโมเนี่ยเป้ยซูปีมาลุเตยันลูกดิตูรุเนี่ยดีกอนนี่โหอาจารย์แผ่ตะพงนี่โหหมองโหไอ้กะจะตูรุเนี่ยปีดูดิผิดตัวไล่ไปชิชิเล่เว้ยอุเซนโหดีเว้ยဆိုရင်ပြေဥလွင်ရဟိုပဲတော်တော်များများလာချိုးပဲကောနှစ်နောင်ချိုးပဲအကုန်လုံးကိုပြည်သူတွေကိုဘေးဖယ်ခိုင်းတယ်။ဘာဖြစ်လို့ပြည်သူတွေကိုတမ်းမတော်ကနေဘေးဖယ်ခိုင်းတာလဲရှင်းရှင်းလေးပဲပြည်သူတွေကိုဒတိုင်းလုပ်ပြီးဒီလက်နက်ကိုင်တပုံတွေအများစုကြမ်းဖက်တွေကဒတိုင်းလုပ်ပြီးမှတိုက်နေတဲ့အတွက်ကြောင့်အဲ့တော့၃ရက်တိတိပြည်သူတွေကိုဘေးဖယ်ပါပြည်သူတွေရွာနေတဲ့နေရာမှာသွားပါဆိုပြီးမှတမ်းမတော်ကနေမှအကုန်လုံးပြောထားပြီးသား။အဲ့တော့ပြည်သူတွေကလည်းလွတ်ရကြွရအောင်သွားပါအဲ့တကယ်လို့မတ်တပ်မတော်ဘက်ကနေမှပြန်ချတဲ့အခါမှလုတဲ့အခါမှသေတဲ့အခါမှပြည်သူတွေတိတ်လို့ပါပြည်သူတွေကိုတပ်မတော်ကတတ်ပါတယ်ဆိုပြီးပေါ့နဲ့တပ်မတော်ကအစိုးရကလေးကပြည်သူတွေကိုလွတ်ရအောင်ရှောင်ခိုင်းတယ်လွတ်ရအောင်ဖယ်ခိုင်းတယ်ဒီနေရာမှာဒီလိုဖြစ်မယ်ဆိုတဲ့ဟာကိုကြိုပြီးမှပြောထားခြင်းဖြစ်ပါတယ်ဗျ။ဘာဖြစ်လို့လဲအကျန်းဖက်တပုံနေရအကျန်းဖက်တပုံနေပြည်သူတွေကိုဒတိုင်းတဝဲပြုနေတဲ့အတွက်ကြောင့်ဒီအကျန်းဖက်တပုံတွေကဘယ်တော့အခါမှပြည်သူကိုအကောင်းကျိုးမပေးဘူးပြည်သူကိုအကောင်းကျိုးမပြုဘူးပြည်သူပဲဆိုးရှိုးပေးမယ်ပြည်သူကိုပဲသူတို့တွေကဒုက္ခပေးမယ်အဲ့တော့ပြတ်သားဖို့တော့လိုအပ်တယ်လို့ဦးဇင်းတော်ဘုရားတက္ကကြီးကိုပြောချင်တယ်နော်ဘုရားတက္ကကြီးကိုပြောချင်တယ်ဘုရားတက္ကကြီးတွေနဲ့အတူတိုင်းလိုက်ပြီးချစ်လူမျိုးချစ်ဘာသာတရနာချစ်တဲ့ပြည်သူတွေရှိတယ်အဲ့တော့ပြည်သူတွေအားလုံးကိုတိုင်းပြည်နဲ့လူမျိုးဘာသာတရနာကိုတန်ဖိုးထားတဲ့ပြည်သူအားလုံးကိုလည်းဦးဇင်းအနေနဲ့ကပြောချင်တာကဘာပြောချင်တာလဲဆိုလို့ရှိရင်ခုလိုင်းပေါ်မှာဆိုလို့ရှိရင်တိုင်းတစ်ပါးကိုအဖေပထွေးကိုဖေးအရင်ထင်ပြီးဖေးအရင်ကိုပထွေးထင်နေတဲ့ဏိပိတ်အုပ်စုတွေအကျန်းဖက်ထောက်ခံသူတွေတိုင်းတစ်ပါးအလိုကျလှုပ်ဆောင်နေတဲ့သူတွေအားလုံးကတို့တွေကဘလိုဖိုင်အမျိုးမျိုးနဲ့လိုင်းပေါ်မှာတင်တဲ့အပုံဟောင်းတွေရောပုံတစ်တရောအမျိုးမျိုးစိတ်တပိုက်ဆိုင်ရာတင်တာပေါ့နော်အဲ့လိုစိတ်တပိုက်ဆိုင်ရာပြင်တော့ဟာလာရှည်တန်းမှာတကယ်မတတ်မလို့လားကြာနေပြီလားအာရှည်တန်းမှာဘလိုမှဖြစ်နေပြီလေအပုံဟောင်းတွေနဲ့ပုံတစ်တွေနဲ့ရောတင်တာလည်းရှိတယ်ဒါအမှန်တိုင်းဒါတဏှိအဖြစ်တာစိတ်တပိုက်စစ်စင်ရေးခေါ်တယ်စိတ်တပိုက်ကိုတကယ်တည်းဒီအင်တာနက်တို့ Facebook တို့ကလည်းသုံးတတ်လို့ရှိရင်အရန်အကျိုးရှိတယ်ဆိုတာကိုဒါသိသိချင်တဲ့အတွက်ကြောင့်ဦးဇင်းတို့တိုင်းပြည်ချစ်လူမျိုးချစ်ဘာသာနာချစ်တဲ့ပြည်တွေအားလုံးကိုပြောခြင်းဖြစ်ပါတယ်ကျန်တော်ပြောတဲ့ခင်ဗျားတို့တချို့ဆိုလို့ရှိရင်မက်ဆီမာတို့ BBC တို့အခေါလာဒီခေတ်တို့ကိုတချို့စောင့်ကြည့်ရတူရှိတယ်။နောက်ပိုင်းမှာတို့တွေလူကြည့်နေပါလား။ဘာဖြစ်လို့လဲ။အလွဲတွေကြိုက်တို့စိတ်တပိုင်းဆိုင်ရာကိုတို့တွေကထိုးနှက်ချက်နဲ့တင်းနေရဖြစ်တဲ့ကြောင့်။နောက်ပိုင်းကျတော့တို့ချင်းချင်းတွေစိတ်တပိုင်းဆိုင်ရာ PDF တွေဥမာပေါ့ PDF တွေကြာရှုံးမှုတွေများလဲ PDF တွေအသေးများတော့ဒါတွေကိုလည်းတို့တွေကအနိုင်မဲ့တင်တဲ့ဘလို့ညာလို့တင်တဲ့အခါကျတော့ PDF တွေကတချို့ပေါက်ကွဲလာတာရှိတယ်ပေါက်ကွဲလာတဲ့ဟာတွေရှိတဲ့အခါကျခေတ္တတို့မေစီမာတို့ပြန်ပြီးမှတိုက်ခိုက်လာတယ်ဒါမျိုးလေးတွေရှိတယ်နောက်ပိုင်းမှာခေတ္တတို့မေစီမာတို့ထင်ရကျဲလို့မရဘူးဗျာနော်အခုဒါလာရှိုးဘက်မှာဦးဇင်းတို့ဖြစ်သွားတဲ့အရာဆိုလို့ရှိရင်ဒါလိုင်းပေါ်မှာတင်တဲ့တင်တိုင်းတွေ့နေရတာတွေ့မြင်နေရအများကြီးပဲနော်ဒါတူတူဘက်ကရန်သူကလည်းကိုရန်သူတွေတည်တဲ့အခါတူတူတွေကဘယ်တော့မှမတင်မပြဘူးခင်ဗျတွေ့ကြည့်ဗျာဒီနေ့မနေ့ခေတ္တကတက်လာတဲ့တရင်ထားတရင်တစ်ခုကဒီတက်မတော်ဘက်ကလက်နဲ့ကြီးနဲ့ပြစ်ချတာတဲ့တယောက်ကထိခိုက်တယ်တယောက်ကရန်သူတယောက်သေးသွားတယ်တဲ့လက်နဲ့ကြီးနဲ့ပြစ်ချလိုက်တာတဲ့ထိခိုက်တယ်တယောက်တွေလက်နဲ့ကြီးနဲ့ပြစ်ချတာတယောက်နေရောက်ကပါမလားဗျာဟင်ကပါမလားအဘောကနေလေနဲ့ပြစ်လိုက်တာဗျာလေနဲ့ဘုံနဲ့ချလိုက်တယ်ဗျာတယောက်နေရောက်ကပါမလားအခုတဖြည်းဖြည်းနဲ့သူတို့တွေငိုချင်းချနေပြီကြက်ဖက်တဲ့တဘောလေးတဖြည်းဖြည်းနဲ့ငုံချင်းချနေအဲ့ခါကျငုံချင်းချချင်းနေမကောင်းလို့ရှိရင်ပေါက်ခေါ်ကြီးကနေမှရင်းရဲရင်းယူဖို့အတွက်ဘာညာပြီးကွာရီလာလိုက်မယ်အဲ့လိုရင်းရဲယူအန်စီလက်မှတ်တွေဘာတွေထိုးလာတဲ့အခါကျတော့ဘုရားတကကြီးကတဘောရပြေဝါသာနဲ့လက်ခံလိုက်မှစိုးရင်ရတယ်ဗျတဘောရပြေဝါသာနဲ့လက်ခံလိုက်မှစိုးရင်ရတယ်အဲ့တို့တွေကအချိန်နဲ့ရင်းရဲရင်းကိုတို့တွေကလိုချင်လို့ရင်းရဲရင်းကိုကန့်လန့်မှမဟုတ်ဘူးအခြေအနေမကောင်းလို့လားတို့တွေကကန့်လန့်ပါအခြေအနေမကောင်းလို့လားတို့တွေကငင်းငယ်ရင်လက်မှတ်ကိုလာထိုးပါဆိုတော့လေဒါတော့ပေါက်ဆစ်ခြင်းတယ်အစောကြီးကငင်းငယ်ရင်ကိုမငင်းငယ်ရင်လက်မှတ်ထိုးလာခဲ့ပါလာခဲ့ပါအေးတိုက်ပြင်းငင်းရမှုလို့လာခဲ့ပါလို့ခဏခဏခေါ်နေရလာမှာပေါ့ဗျာကဲအခုလဲအားလုံးကတော့ဒါမထင်ပါဘူးမထင်ပါဖိုက်တဲ့ကိုတို့တွေကချပလိုက်တာပဲမထင်ပါတဲ့အချိန်မှာလှုပ်လိုက်တာပဲအဲ့တော့ဦးစင်းကတချို့ဂိတ်တွေကိုတတ်မလို့လားတချို့တာဝန်ထမ်းဆောင်နေတဲ့ဂိတ်တွေကိုအပြစ်ပြောတာမဟုတ်ဘူးဦးဇေရနာဒီနာဂိတ်တခိတ်ဆိုရှိတယ်ဘာလဲနဲ့မှမပါဘူးစစ်ဆေးတဲ့အခါမှာဘာလဲနဲ့မှမပါဘူးအဲ့မှာကောင်းအောင်ဆက်တနေရာကြောင်လေးတဲ့ဘုံကဘာလို့ထားလို့ကျော်လည်းမပြောတတ်ဘူး
စစ်ဆေးတာတွေကတစ်ခါလေကျတော့ရမ်းလိုအပ်တယ်စစ်ဆေးတာတွေရမ်းလိုအပ်တယ်လက်ကလေးလှမ်းလိုက်ရင်ကိုတို့တွေကအစဉ်ပြေးသွားတဲ့ပုံစံဖြစ်နေတာဒါတကယ်ဆိုလို့ရှိရင်ဒီစစ်ဆေးတဲ့အခါမှာဟုတ်လားတာဝန်ကျစစ်ဆေးနေတဲ့အခါမှာဖုံးပွက်စရာအကြောင်းမရှိဘူးအဲဒါတွေကတာဝန်ရှိပုဂ္ဂိုလ်များထက်လူကြီးတွေဒီကိစ္စမှာတာဝန်ကျနေတဲ့လူတွေတိဖို့လိုအပ်တယ်တချို့ရဲတွေတချို့တပ်မတော်သားတွေဂိတ်တွေမှာနော်ဂိတ်တွေမှာစစ်တဲ့အခါမှာတချို့အင်တာနက်ဘာဆိုလားဘာဂိတ်ဆိုလားထိုင်မဲဆိုတယ်တယောက်လောက်ကမတက်ရအဲ့မတက်ရနေအဲ့တက်မလို့အဲ့လက်ထက်မှာရဲဖြစ်ဖြစ်တက်မလို့တော့ဘာလက်နဲ့မှမပါဘူးဘာလက်နဲ့မှမပါဘူးဒါလေးကိုလည်းဦးဇင်းတို့ဒါတောင်ရှိပုဂ္ဂိုလ်များတိဖို့လိုအပ်တာလေးကိုဦးဇင်းတို့ကပြောခြင်းဖြစ်တယ်အပြစ်ပြောတာမဟုတ်ဘူးအပြစ်ပြောတာမဟုတ်ဘယ်နဲ့တာဝန်ကျနေတဲ့အချိန်မှာဘာဖုံးမှပွတ်စရာမလိုတာဝန်စစ်ဆေးနေတဲ့အခါမှာဘာဖြစ်လို့တာဝန်ထမ်းဆောင်နေရလဲဒီမျိုးတစ်မျိုးမှအကျန့်ဖက်တွေဝင်မလာအောင်အကျန့်ဖက်တွေမတောင်းကြအောင်အကျန့်ဖက်တွေမဆိုးမိုးနဲ့အပြစ်မဲ့ပြုတယ်အကျန့်ဖက်တွေမတတ်နိုင်အောင်ဒီဂိတ်တွေကအခရာကြတယ်ဂိတ်တွေကအဓိကကြတယ်ဂိတ်တွေကအဓိကကြတယ်ဗအဲ့ပါခွန်မန်းလေးတဲ့မှာဒီပိတ်အုပ်စုတွေဟုတ်လားဒီပိတ်အုပ်စုတွေအကြဖက်အုပ်စုတွေဟိုကပထွေးကိုပထွေးကိုဖေရင်ထင်ပြီးမှတောင်းတနေတဲ့သူတွေမပပကိုဝိုင်းပြီးမှမအိမ်မအားလုံးကျမ်းပါပါစေချမ်းသာပါစေနော်ပပကိုပပပောက်ကိုတော့ဆဲနေတဲ့သူတွေမဘူးပါနဲ့အခုလိုရယ်နော်အခုလိုမင်းတို့ဘယ်လိုဖိုင်သူတွေနဲ့တပ်မတော်သားတွေတချို့ကတောင်းကြစစ်ဖြစ်တာပဲတင်းပါပဲလေစရာရှိရင်ကိုယ့်ဘက်ကမနိုင်သူ့ဘက်ကသူ့ဘက်ကမနိုင်ဒါပဲဒါခန္ဓာရရှိအောင်တော့စူးစမ်းကြပေါ့အဲ့ခါကျလာလိုက်မယ်မနေ့ဖြစ်ဆိုရင်ငိုလိုက်မယ်ငိုပြီးမှလာလေကြီးနဲ့ချပါလေနဲ့ကြီးနဲ့ချပါတဲ့ဗာကြီးနဲ့ချပါတဲ့ဆိုတဲ့ပုံစံမျိုးနဲ့မလုပ်ကြနဲ့စစ်မှတရားတာမတရားတာမပြောနဲ့တိုင်းပြည်အတွက်ထိခိုက်လာပြီလူမျိုးအတွက်ထိခိုက်လာပြီဘာသာတရဏာအတွက်ထိခိုက်လာပြီဆိုလို့ရှိရင်တော့ဦးတန်းရွှေတို့လိုစိတ်ဓာတ်မျိုးမွေးရမှာပဲဥဒရွှေလိုဘုကျုံဥဒရွှေလိုစိတ်တက်မွေးရမယ်ဥနေဝင်းတို့လိုစိတ်တက်မွေးရမယ်ပြက်ပြက်သားသားလှုပ်ဆောင်ရမယ်88တမိုင်းနေထိတ်သွားတာအုတ်ချုံသွားတာကြည်လိုက်တရခွင်ရွှေဝါရောင်လုံးဝလည်းကြည်လိုက်မြင်းတော့အောင်လှုပ်လိုက်တာဒါကြီးတွေးမိမကြမ်းနဲ့အေးစစ်စစ်အခုကထိတ်မလာတိတ်မလာလို့မေးရမလို့ဖြစ်နေပြီတိတ်မဆိုလဲဟုတ်လားကြကြပြက်ပြက်သားသားတိတ်ပြီပြက်ပြက်သားသားဒါလှုပ်ရမှာတကယ်လို့မှပြက်ပြက်သားသားမလို့ဘူးပြက်ပြက်သားသားမစော်ဘူးဆိုလို့ရှိရင်တော့ခွေးကလေးရောသားဝယ်နှခမ်းမနာရက်ဆိုတဲ့ပုံစံမျိုးဖြစ်တော့မှာပဲခွေးကလေးတွေကိုရောဝယ်လို့မဖြစ်ဘူးခွေးရခွေးနေရပဲထားဖို့ကောင်းတယ်ခွေးလေးတွေကိုပွက်လိုက်ပြုတ်လိုက်ရောလိုက်ချောလိုက်ကောက်လိုက်လို့လို့ရှင်တယ်ခွေးလေးတွေကရွှဲရတယ်အာနှခမ်းရရနဲ့ပရရနဲ့အမျိုးမျိုးနောက်ဆုံးတော့အဲ့လိုတွေဖြစ်လာမှာဒါအခုဒါဖြစ်နေတာပဲဒါပြောလို့ရှင်တော့ဒါကိုတိုင်းရင်သားတွေပဲကိုလက်နဲ့ကိုလူမျိုးချင်းချင်းတွေပဲအာမလုပ်လုပ်လို့မကောင်းပါဘူးလေဆိုပြီးညှားနေတယ်ညှားနေတော့ဘာဖြစ်တယ်လဲတစ်ဖြည်းတစ်ဖြည်းနဲ့ဟိုဟိုနေရာမှာစက်ကြီးကောက်ဒီနေရာမှာစက်ကြီးကောက်အခုဒါကားတွေဖြိုးလို့ဖြစ်စီဒါကားတွေဖြစ်စီတော့လေပြူတွေနစ်နာတယ်အခုဆိုလို့ရှိရင်ဒီလောက်ကင်ဘက်မှာဟောလောကားတွေလာရှုဘက်မှာကားတွေပြူတွေတွားနေတဲ့ကားတွေသူတို့တွေဒါတကယ်လို့ဒီအကျန်းဖက်တဲ့တဘုံတွေဒါဒီတိုင်းပြည်ကိုကြည့်မယ်တိုင်းပြည်ကိုအတူတူတွေချစ်တတ်မယ်ဒါစစ်တပ်ကိုအတူတူချတယ်ဘာကြဆိုတော့ဒါဦးစင်းတို့အနေနဲ့ကဒါမပြောလို့သူတို့တွေကအခုကပြည်သူတွေပဲဒုက္ခရောက်အောင်လုပ်နေတယ်တိုင်းပြည်ကိုပဲဒုက္ခရောက်အောင်လုပ်နေတယ်ဒီလိုပြည်သူတွေတိုင်းပြည်ဒုက္ခရောက်လို့ရှိရင်တတ်မတော်ဖေဟိုဖေရဲ့ဖြစ်သွားမယ်လို့သူတို့တွေကသုံးသပ်ပုံကြပါတယ်ဟုတ်ပြီလို့လေအတုံးလိုက်အင်းလိုက်တော်တော်ကြီးဒုက္ခရောက်နေကြတယ်။ကဲဒုက္ခရောက်နေတော့ဒီအကျန့်ဖက်တဘုံတွေကဘာလုပ်ပေးမှာလဲ။အဲ့တော့ပြည်သူအားလုံးလည်းဒါလေးကိုသိစေချင်တယ်။ခင်ဗျားတို့တကယ်ဒုက္ခရောက်အောင်လုပ်နေလား။ပြည်သူတွေကိုအကျန့်အတက်ဖြစ်အောင်လုပ်နေလား။တိုင်းပြည်ကြီးဘေးဘုံဖျက်ဖြစ်အောင်လုပ်နေတာဘယ်သူတွေလဲဆိုတာကိုသိဖို့လိုတယ်။သဘောပေါက်ဖို့လိုတယ်။နားလည်ဖို့လိုတယ်။ဒါဦးဇင်းတို့အနေနဲ့တော့တမတော်အနေနဲ့ပြတ်သားမှုရှိမလားမရှိဘူးလေတမတော်အနေနဲ့ဆိုတော့အထက်လူကြီးလောက်လာ
ကာကြောကြီးနေနဲ့ဘလို့ပြတ်သားမလဲဘလို့လုံးမလဲဆိုတာပဲဦးဇင်းတို့နေနဲ့ကတော့နားထောင်ကြည့်ရပါပဲ။ဘာဖြစ်လို့ဦးဇင်းတို့နေနားထောင်ကြည့်ရတာလဲဆိုလို့ရှင်းရှင်းလေးပဲဦးဇင်းတို့တိုင်းပြည်ကိုချစ်တယ်လူမျိုးကိုချစ်တယ်ဘာသာနာကိုချစ်တယ်ဘယ်တိုင်းတစ်ပါးကိုမှအထင်မကြီးဘူးဘယ်တိုင်းတစ်ပါးကိုမှအယုံမကြီးဘူးအယုံကြည်မရှိဘူးဘယ်နိုင်ငံမဲဖြစ်ဖြစ်သူ့နိုင်ငံအလွတ်ပဲအလုံးလုံးကြပါသူ့နိုင်ငံအတွက်မှအကျိုးမရှိဘူးဆိုဘယ်နိုင်ငံမှလုံးဘယ်နိုင်ငံမှအထောက်အကူမပြုဘူးဒါကိုဦးဇင်းတို့တခုလက်ရှိရှိနေတဲ့အကြမ်းဖက်တပုံတွေပေါ့ PDF တွေအခုလက်နက်ကင်တပုံတွေအများစုတည်အယိုးအရေးတော့အယိုးလေးကိုက်ရတော့တို့တွေအဟုတ်ကြီးထင်နေရဟုတ်ကြီးထင်နေရဦးဇင်းတို့အနေနဲ့ကတော့ဘာပြောပြောစိတ်ပူတာကအာတကယ်လုံနေပြီတကယ်ချနေပြီတကယ်တမ်းမလို့ကတကယ်အကျန့်ဖက်တဲ့အကျန့်ဖက်တဲ့ပုံလေးကိုတကယ်ချိန်မုံနေတဲ့အချိန်ပါပဲဟုတ်လားနောက်ပြန်ဆုတ်ခဲတော့ဆိုတဲ့စကားကြီးကိုဦးဇင်းတို့ကရိုက်ကြောက်တယ်အဲ့ဒါဆိုစိတ်တိုက်ပိုင်ရောဘာရောစိတ်တိုက်ကြသွားနိုင်တဲ့နေသားတစ်ခုရှိတာပေါ့ဗျာနော်အဲ့တော့ဘာပဲပြောပြောပြက်ပြက်သားသားပြက်ပြက်သားသားဆောင်ရွက်ဖို့လိုတယ်ခြေတော်ရောက်တမ်းမတော်သားများအားလုံးလည်းနောက်မှာဦးဇင်းတို့တိုင်းပြည်တဲ့လူမျိုးဘာသာတာနာကိုချစ်တဲ့ရဟန်းရှင်လူပြည်သူများအားလုံးရှိတယ်။ဒကာကြီးတို့ကိုလိုင်းမောကနဲ့မဟုတ်ကရေးကရေးနေတဲ့မဟုတ်ကဥက္ကရေပြောနေတဲ့လူတွေကတိုင်းပြည်ဖြစ်လူမျိုးဖြစ်ဘာသာတာနာဖြစ်တဲ့တိုင်းပြည်ဖြစ်မိစ္ဆာတွေလို့တတ်မှတ်ပေးပါ။ဒကာကြီးတို့တတ်မှတ်တာတွေကိုချစ်မြတ်လို့လည်းပြည်သူတွေဒုံကြီးရှိတယ်ဆိုတာကိုဒကာကြီးတို့လာမနေရဆိုလို့ရှိရင်တတ်မှတ်တော့ပရိုဖိုင်တွေကိုလောလာရှည်တိုင်းရောက်ရှမ်းပြည်နယ်မြောက်ပိုင်းဟောလာရှင်လင်းတိုက်ရဲ့တစိုက်တွေကိုအလုံးပရိုဖိုင်တွေမှာပြောင်းကြတယ်တချို့ Facebook တွေအပိတ်ခံရတယ်အဲလိုအပိတ်ခံတော့လည်းတချို့ပြောင်းကြတာတွေအများကြီးဆိုတော့ဒကာကြီးတို့ဒါတည်စေချင်ပါနော်အဲ့တော့တမတော်နဲ့အတူပြူတွေရှိတယ်ဆိုတာကိုဒကာကြီးတို့တည်အောင်ဦးစရာဒီညလိုက်လွယ်ပေးခြင်းဖြစ်ပါလေကနော်တရားတော့အောင်မြင်ရမယ်နောက်ပြီးတော့ဒကာကြီးတို့ဒီခုတိုက်နေတဲ့စစ်ပွဲတီဒကာကြီးတို့အတမတော်ကြီးအာနာတီမျိုးမဟုတ်ဘူးကာကျော်ကြီးအာနာတီမျိုးမဟုတ်ဘူးဆက်အာနာရှင်ပြောလို့ပြောတဲ့ဆက်အာနာရှင်ဒီတမ်းမရှင်ဖို့မဟုတ်ပါဘူးအခုတိုက်နေတဲ့တိုက်ပွဲတီတိုင်းပြည်ငြိမ်းချမ်းဖို့အတွက်အကျန့်ဖက်ကိုချိန်မုံနေခြင်းဖြစ်တယ်ကိုလူမျိုးတို့အကျန့်ဖက်ကိုချိန်မုံနေခြင်းဖြစ်တယ်ဘာသာရဏတို့အကျန့်ဖက်ကိုချိန်မုံနေခြင်းဖြစ်တယ်ဒီအားလေးတကာကြီးတို့ခေါင်းထဲကိုတပ်မတော်ရာမြန်ခြေတိုင်းရောက်တပ်မတော်ရာမြန်ဒါလေးကိုခေါင်းထဲဝင်သွားလို့ရှိရင်အဲ့ဒီစိတ်နေတာတကာကြီးတို့တိုက်လို့ရှိရင်ညခင်မှာအကျန့်ဖက်တည်းမညခင်မှာအကျန့်ဖက်တည်းဆိုတာထက်မင်းအဖြစ်ဆိုရင်ကိုဦးဇင်းတို့ကဒါစောင့်ကြည့်လို့ရပါရဲ့เนาะငွေချင်းချလိုက်မယ်ငွေချင်းနေချလိုက်မယ်ငိုလိုက်မယ်လူကြမကောက်អော်လိုက်မယ်အာလူတမတော်ကနေလူမျိုးတုံးတက်ဖြတ်နေပါရဲ့တမတော်ကနေလေကြီးနေချနေပါရဲ့တမတော်ကနေဘလို့အောက်ကလက်လက်ကြီးနေပြည်လို့ပြည်လူတွေအိမ်ပေါ်ကြပါတယ်ဘာညာလဲသူများပြည်လူတွေကိုတကူကလေးဖယ်ခိုင်းပြန်စစ်ဖြစ်တဲ့နေမှာပြည်လူတွေလွတ်ရကြွရကိုဖယ်ပါဖယ်ခိုင်းပြီဆိုကြတဲ့ပြည်သူကိုမထိခိုက်စေခြင်းလို့ပြည်သူကိုမသိစေခြင်းလို့ပြည်သူကိုမနစ်နာစေခြင်းနဲ့အတွက်ကြောင့်တမတော်ကဖယ်ခိုင်းခြင်းဖြစ်တယ်အဲ့ဒီလိုမှမဖယ်ဘဲနဲ့ပေကပ်ပြီးမှနေမဲ့တရင်ပေတမတော်ကနေဘယ်စစ်ကြောင့်တမတော်ဘယ်ကားနဲ့လာလဲဘယ်နေရာနေလာပြေရွာထဲကနေတရင်ပေအဲ့ဒါလည်းအကျန့်ဖက်အားပေးပဲအကျန့်ဖက်ထောက်ခံသူပဲအိုင်းပြီဖြစ်တဲ့သူပဲအဲ့တော့အဲ့ဒီလိုလူမျိုးတည်တာကိုလုံးဝလုံးဝတနာစရာအကြောင်းမရှိဘူးအဲ့တော့ကြိုက်တဲ့လောက်အော်ကြိုက်တဲ့လောက်ဖင်လိန်ကောင်းထွက်အောင်အော်ပလစ်စီကြိုက်တဲ့လောက်ငိုချင်းချပလစ်စီတိုင်းပြည်အတွက်အလုံးလုံးနေရတမတော်လားများအလုံးလူမျိုးအတွက်အလုံးလုံးနေရတာဘာသာသရဏအတွက်အလုံးလုံးနေရတာတိုင်းပြည်အတွက်တရားတော်စစ်ပွဲကိုတိုက်နေရအထက်ပိုင်းလူကြီးတွေပြက်သားကိုပဲလိုတယ်အဲ့ဒီလိုပြက်သားကိုပဲလိုတယ်ဆိုတာကလည်းပုဂ္ဂိုလ်တော်ရဲ့ခံယူချက်မဟုတ်ဘူးတိုင်းပြည်နဲ့လူမျိုးဘာသာတရဏာကိုချစ်မြတ်လို့တဲ့ပြည်သူတွေရဲ့ခံစားချက်ပြည်သူတွေရဲ့ဖြစ်ချင်တဲ့စံသားတွေကိုပြည်သူတွေတချို့မပြောရတဲ့စကားလုံးကိုပုဂ္ဂိုလ်တော်ကနေပြောပေးခြင်းဖြစ်တယ်တမတော်တာတယောက်သေးတာနဲ့အကျန့်ဖက်တပုံနေအယောက်တရာသေးတာနဲ့မညီမြပါဘူးတမတော်တာတယောက်သေးချင်းဒီတိုင်းပြည်အတွက်နင့်တာတယ်လူမျိုးအတွက်နင့်တာတယ်ဘာသာတရဏာအတွက်နင့်တာတယ်အကျန့်ဖက်တပုံတရာသေးချင်းဒီဘဒုအတွက်မှနင့်တာခြင်းမရှိဘူးတိုင်းပြည်ကြီးအကျန့်ဖက်တရာတစ်ထောင်ပဲတရာပဲသေးချင်းဒီတိုင်းပြည်အတွက်အကျိုးရှိတယ်ဘာသာတရဏာအတွက်အကျိုးရှိတယ်တိုင်းရင်းသားတွေအတွက်အကျိုးရှိတယ်ชาวอาลอติโกโลวาเลยครับ
ကဲစကားတွေလည်းအများကြီးပြောခြင်းမနော်ဒါကြောင့်တမ်းမတော်ခြေတိုင်းရောက်တမ်းမတော်သားများနဲ့အတူတိုင်းပင်တဲ့လူမျိုးဘာသာတရဏာကိုချင့်မြတ်လို့တဲ့ပြူတွေရှိတယ်ဆိုတာကိုဒကာကြီးတို့တည်သိခြင်းပါနော်အလုံးလဲဥစဉ်တို့လည်းဒကာကြီးတို့တရားတော်စစ်ပွဲအောင်မြင်နိုင်မှုအောင်မြင်မှုအတွက်ဥစဉ်တို့ဒီအမြဲတမ်းဒကာကြီးတို့ကိုအမြဲတမ်းမေတ္တာပို့ပေးနေတယ်ဆိုတာကိုလည်းတိုင်းပင်တဲ့လူမျိုးဘာသာတရဏာကိုချင့်မြတ်လို့တဲ့ရဟန်းရှင်လူပြူတွေအလုံးဟာဒကာကြီးတို့ကိုမေတ္တာပို့နေတယ်ဆိုတာကိုလည်းတည်သိခြင်းပါလေဗျာကဲအလုံးရှင်ရောက်တမ်းမတော်သားများအလုံးစေချမ်းသာကိုကြီးကျမ်းမာခြင်းများနဲ့ပြောလို့လာပြည့်စုံပြီးအနေအကင်းဖေရှင်လို့တရားတော်စစ်ပွဲအောင်မြင်နိုင်ပါစေလို့ပုဂ္ဂိုလ်တော်သုတောင်းမေတ္တာပို့သလိုက်ပါရဗျာ။